အားလုံးမင်္ဂလာပါရှင်။ဖူးချမ်းချန်နယ်မှာကြာနေကြိုးလိုက်ပါတယ်။ဒီကောင်ဖူးချမ်းချန်နယ်ကနေကျန်းမာရေးနဲ့ပတ်သက်တဲ့အစီအစဉ်ကြားရောက်လာတယ်လို့ကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြောပြနေမှာဖြစ်ပါတယ်ရှင်။ပဋိကနနာမိတတ်တဲ့ဆိုတာကနေ့စဉ်ဘဝမှာအခက်အခဲတစ်ခုဖြစ်လာပါတယ်။ဒီခါတလေကိုလိုခဲ့တဲ့အရာတွေ၊ဘေးနီးယားမှာပျက်စီးဖို့ထားနေပြီဆိုတာပြင်ဆင်
ဒီမှာအုံလုံးနဲ့ပတ်သက်တဲ့မျက်ညာချုပ်ရည်ကြီးဆိုတဲ့လက္ခဏာတစ်ခုဖြစ်လာပါတယ်စီးပညာရည်ဒီမှာတော့အခုလိုသတိမြင့်တက်ခြင်းတို့မဟုတ်အုံလုံးမျက်ညာချုပ်တဲ့ခြင်းကိုစီးပညာအနေနဲ့အင်ဇိုင်းမယောဂါလို့နာမည်ပေးထားပါတယ်ဒီယောဂါဖြစ်ပွားနေတာကိုသိနိုင်တဲ့လက္ခဏာစင်ချက်ရှိပါတယ်အကြိမ်များဒီကဒီလက္ခဏာရည်တွေနဲ့ကိုက်ညီနေပြီဆိုရင်တော့အမြဲဆုံးဆရာဝန်နဲ့ကြက်တာကိုတိုင်ပင်ဆွေးနွေးနေပါလိမ့်အခုပြောမယ့်အကြောင်းအရာလေးစတင်ခင်ပါစခရိတ်ဆိုတာလေးကိုလေ့ထားပြီးတော့ဒီကခေါင်းပေါင်းပုံစံအိုက်ကွန်လေးကိုလေ့ပြထားပြပါအောင်နော်နံပါတ်1နေ့စဉ်ဒီတိုင်းလေ့တက်လာခြင်းအမတ်တရားနေရတွေအမတ်တရားဖြစ်ဖြစ်တွေကိုမြင်နေတာ ਈ မိကုန်းတစ်ခုကိုထက်တလေးလေးပြန်ပြီးမြင်ကြတာ ਈ ဒီအစ်စ်တွေအများဆုံးကတော့မှတ်ဉာဏ်ချိုးရင်းလာခြင်းရဲ့လက္ခဏာတွေပဲဖြစ်ပါတယ်မိနေတဲ့အကြောင်းအရာတွေကိုစမတ်ဖုန်းတွေကတက်ဝင်နေလို့ရှိနေဒါမှမဟုတ်မိသားစုတွေကတခုတစ်ယောက်ကပြန်ပြောလိုက်ရင်ပဋိညာရာမျိုးတွေဖြစ်သွားကြပါတယ်ဒီခါတည်းကမှဆိုရင်တော့လူတွေရဲ့နာမည်ကိုမြင်နေတယ်တယောက်ယောက်နဲ့တွေ့ဖို့ချိန်ထားတာတွေမြင်နေတယ်နောက်ပိုင်းမှာပြန်ပြီးတော့ပြည်ရလာမယ်။ဒါကြောင့်ဒီအချက်ကိုတော့လူတိုင်းကပြည်ထောင်ပြီးကြပါဘူး။နံပါတ်2ညစဉ်လုပ်နေကြအလုပ်တွေကိုလူတက်လာခြင်း။အစားအစာပြင်ဆင်ခြင်းသူမဟုတ်အဝတ်အစားပြင်ဆင်ခြင်းစတဲ့ပုံမှန်လုပ်ဆောင်နေတဲ့လုပ်ငန်းတစ်ခုကိုလုပ်ဖို့အတွက်တောင်းမှနေနေတပါရဲ့။အလုပ်ရမ်းများနေတဲ့နေရာဒီဖြစ်စဉ်ကဖြစ်တပါရဲ့။အလုပ်များနေတဲ့အတွက်အာရုံတွေရှုပ်ထင်းနေခြင်းကသူတို့အတွက်စိုးရိမ်စရာတစ်ခုတော့မဟုတ်ပါဘူး။ဒါပေမဲ့မျက်နှာချိုးရင်းတဲ့ယောဂဖြစ်နေပြီဆိုရင်တော့အစားအသောက်ပြင်ဆင်ရင်းဘင်းကစားခြင်းတွေကအစခုမှတစ်ချောင်းလုံးပါရင်းနှီးကျုံနေတဲ့အရာအလုံးကိုပြီးဆုံးအောင်လုပ်ဆောင်မှုအတွက်ခက်ခဲမှုတက်ပါတယ်။နံပါတ်3ဘာသာစကားပြဿနာများလူတွေနဲ့စကားပြောစုတဲ့အခါမှာစကားလုံးလူတွေချင်းဒုမဟုတ်ဘာပြောရမှမသိတဲ့အကြောင်းအရာတစ်ခုလုံးကိုမြင်နေတာ ਈ ဆရာကြီးဖြစ်ပါတပါ ਈ ကိုပါဇက်ကထုံပြောလိုက်တဲ့စကားလုံးကကိုပြောချင်တဲ့အကြောင်းအရာနဲ့ကံမျိုးရှိရလားဆိုတာကိုဝေခွင့်မရဖြစ်နေတာပါလေ။ဒိဋ္ဌိယောဂခံစားနေရတဲ့ဝေဒနာရှိနေပါဆိုရင်ရိုးရှိတဲ့စကားလုံးကိုတော့ပြောသွားမယ်။နားနေရခက်ခဲတဲ့စကားလုံးတွေအစားထိုးဝင်လာတာပါလေ။နံပါတ်၄အချိန်ရနေရတဲ့ကြောင့်ဆက်ရှုပ်ထွေးခြင်း။ဒိဋ္ဌိယောဂခံစားနေရပြီဆိုရင်ရတဲ့တစ်ပတ်မှာရှိတဲ့ရစွဲတွေ၊ရာသီဥတုနဲ့ဖက်တန်းနေတဲ့အခြေအနေကိုသူတို့ရဲ့မျက်နှာတွေကဆုံးရှုံးနေတာပါလေ။အကြောင်းအရာတစ်ခုခုကိုချက်ချင်းနားလည်ဖို့ဆိုတာကအလွန်ခင်ဗျာပါတယ်။ဥပမာသတိမီယောဂခံစားနေရတဲ့လူတွေကသူတို့ဘယ်နေရာကိုဘယ်လိုရောက်ခဲ့ပြီးဘယ်လိုအိမ်ပြန်ရမလဲဆိုတာတော့မသိဘဲလမ်းကြောင်ကြောင်နေနေဖြစ်တတ်ပါတယ်။နမနာအမြင်အာရုံပေါ်နေတဲ့နေရာဒေသကြောင့်မှနားလည်ဖို့ခင်ဗျာ။အချို့သောသူတွေအတွက်အမြင်အာရုံပြဿနာကလည်းသတိမီယောဂရဲ့လက္ခဏာတစ်ခုဖြစ်ပါတယ်။အနည်းဝေးအကွာအဝေးကိုဆုံးဖြတ်ရတယ်အရာတို့မဟုတ်အရာအမှုရှင်တွေကိုဖိတ်ကြဖို့အတွက်အလွန်ခက်ခဲနေကြပါတယ်။ဒါကကောင်းမှုတွေတူတူအတွက်အလွန်အန္တရာယ်ရှိလာနိုင်ပါတယ်။ဒါပေမဲ့မျက်စိအတွင်းရဲ့ယောဂခံစားနေရတဲ့ဒီမှာလည်းဒီလိုလက္ခဏာမျိုးတွေဖြစ်ပေါ်ကြပါတယ်။နံပါတ်၆စကားပြောဆိုခြင်းတို့မဟုတ်စာရင်းစဉ်မှာအခက်အခဲဖြစ်လာခြင်းပရိမိယောဂဝေဒနာကိုခံစားနေရတဲ့ဒီယောဂစကားဝိုင်းမျိုးတွေပြောဆိုတဲ့အခါမှာအခက်အခဲမျိုးတွေဖြစ်လာစေပါတယ်။စကားဝိုင်းထဲမှာစကားတွေပြောဆိုနေနေတဲ့ရုပ်တရက်ဘာပြောရမှန်းမသိအောင်ဖြစ်သွားကြပါလေ။ဒါမှမဟုတ်ပြုံးပြသအကြောင်းအရာတွေကိုသူတို့စိတ်ထဲမှာမပြောရသေးဘူးထင်တယ်ပြီးချက်တလဲလဲပြောနေတတာမျိုးတွေလည်းဖြစ်ကြပါလေ။စကားဝိုင်းထဲမှာစကားပြောနေရင်သူတို့ရင်းနှီးကျုံ့ပြီးတာဖြစ်တဲ့အရာဝတ္ထုတွေရဲ့နာမည်တွေကိုဘယ်လိုပြောရမလဲဆိုတာတွေကိုမိမိတတာမျိုးတွေပါဖြစ်ကြပါလေ။နံပါတ်9ဖြစ်စီကိုနေရာမှာထားခြင်းနဲ့နေရာထဲမှာရှောင်နေခြင်းပရိမီယောဂါကိုခံစားနေရတဲ့တယောက်ကဖြစ်စီတစ်ခုခုကိုအတုံးပြီးသွားရင်ပုံမှန်ထားနေကြလို့တဲ့နေရာတွေမှာပြန်ချကြပါလေ
Nào bị bác sĩ cứu mua, anh đâu rồi mua xài cái mà? Anh đi bác sĩ xin anh nhà mua cho bị anh xài nhà mà? Anh đâu rồi bác sĩ mua nhà này mà hiểu sao bị chết bài? Anh chụp cái gì? Bị mình yoga mua, xong rồi sao khai sáng nhà này mình mà xuống? Tiêu lúc xài này bác sĩ xem chụp bức xuống, đặt cô cũng khai nhà rồi luôn, xây thêm bàn thêm bàn để chơi bài. Năm mươi sáu, sau khi chụp đi cho anh là gì? Ai sai mà yoga khai sáng nhà này đối diện chính xác? Xin mời các bạn cùng đi anh em làm đi. Sau khi chơi đi, cho nên là đi mua lấy trong đây anh em mày. Vì gì nên bắt đầu đấy, xin mời các bạn cùng đi. Vì bây giờ mua mà anh em là chấp bài. Chỉ có những thứ như pilo chơi đi, những cái cục bún xay chơi đi, để bán lại để chấp bài. U bơ má, cái thứ nhà mình đã xin sao? Ở nhà xí số đi nhà cô, tiêu chơi chơi đi, sau khi chơi anh em mua lấy trong đây anh em mày. Năm đầu. A lâu từ mơ hồ, lưu nhiên lâu sáng của mình mà, cho khóa chứ. Ê giải mà yoga với đàn khán giả này là điều đó. Giờ gái quay trong cuộc chiến bà chứ này, mùi học dấu sự chứng này vô, sáng phê là chứ này, trong khi nhận hành bài. Từ qua là bà ấy lâu, lưu mùi hình lượng ngày mình này, ở cha đó, bà hồn bất thân mùi áo lưng này, xong hòa mặt đẹp bà ấy. Ở tiền lái từ mơ hồ, ạ quê ấy xin này lâu sáng này là điều mà, ạ khách truyền là bà ấy. Được hả đi nhé, đi đá xin từ mơ hồ, lưu mùi hình trào này, vô chí áo lưu lòng mà, tôi nên mà sẵn vào từ, khán giả lại em mạnh mẽ. Năm mẹ tử sĩ bánh xài à này, bố cổ yên xài à, đào lên mình nhá. Ê giải mà yêu cả khán giả lìa lại từ đó, xây bánh xài à khán giả chạy về này, bố cổ yên xài à đào lên mình, trông tư lại em mạnh mẽ. Xây sở thị trình, bèn lý học hình trình, xây đề trà trình, chào yên trình, xu hình trình về này, thì chạy vào bài. Ví dụ em á, mi đa sinh người về phía phía, ạ thiên á tình hình chính người về phía phía, ạ lưu tù, xin xú lại đơn giả bài. Nếu xin nhẹ lưu tù cụ bú, ạ lưu tù lúc sau mình nhạc, thay khẽ làm xin người ngọc, ạ lưu mê xin đủ lại đơn giả bài. Về này, tình bảo vô chân mà suy nghĩ xin điều ra, đi ếch sẽ xảy ra để cài mình mê xin nhỏ, ạ xin lưu sau lãnh người về, xin hào hình nhẹ, ạ miền dâu cảnh xin người về bài lý xin. ကျေးဇူးတင်ပါတယ်ဒီအကြောင်းအရာလေးကိုတိတိကျကျမကြားရစေလို့ဒီဗီဒီယိုလေးကိုလိုက်ကန်ရှယ်လေးပြုလုပ်ထားပါအောင်နော်ထူးခြားချန်နယ်မှာစဉ်းစားလို့ပြတင်ဆက်ပေးနေတဲ့အကြောင်းအရာလေးကိုအမြင်နဲ့သိချင်နေစေရင်တော့ကြည့်ပါစီလေထူးခြားချန်နယ်လေးကိုဆက်ဖိုက်ပြီးလုပ်ထားနိုင်ပါရဲ့ရှင်ပေးစပါတယ်ထူးခြားပေးလေးကိုလိုက်ကန်ဖော်လို့ပြုထားနိုင်ပါရဲ့ရှင်အဆုံးတိရှိပြည့်အတွက်အားလုံးကိုကျေးဇူ